နိုင်ငံတကာရုပ်ရှင်ပွဲအမွေအနှစ်ပွဲတော် Memory ရဲ့ဖွင့်ပွဲအခမ်းအနားကိုနိုဝင်ဘာလ4ရက်နေ့ညနေ6နာရီကနေပြည်တော်ရုပ်ရှင်ရုံမှာပြုလုပ်ခဲ့ပါတယ်။ဒီသတင်းကိုတော့စုစုမျိုးပိုင်ပြပို့ထားပါတယ်ရှင်။ Memory ရုပ်ရှင်ပွဲတော်ဟာအာရှရဲ့တစ်ခုတည်းသောနိုင်ငံတကာရုပ်ရှင်အမွေအနှစ်ပွဲတော်တစ်ခုဖြစ်ပြီးမြန်မာနိုင်ငံမှာပြုလုပ်ကျင်းပတာအခုနဲ့ဆို3ချိန်ရှိပြီဖြစ်ပါတယ်။မြန်မာရုပ်ရှင်တွေရိုက်ကူးခဲ့ပုံတွေနဲ့ဘလို့တရုတ်ဆောင်ခဲ့လဲဆိုတာတွေကိုအခုခေတ်လူငယ်တွေကိုသိစေခြင်းပြီးအတိတ်နဲ့အနာဂတ်ကိုထိဆက်ပေးခြင်းနာကြောင့်ဒီပွဲကိုပြုလုပ်ရတာဖြစ်တယ်လို့တရုတ်ဆောင်မင်းသမီးကြီးအကယ်ဒမီဆွေစဉ်ထိုက်ကပြောပါတယ်။အာရှဈေးကွက်ကြီးရေရှေဆုံးမှာရှိခဲ့တဲ့မြန်မာရုပ်ရှင်ရဲ့ပေါ့နော်အနေထားကိုလည်းအမှတ်တရအနေနဲ့ပြန်ပြီးတော့ပုံဖော်ပေးခြင်းပါတယ်။ရုပ်ရှင်ရိုက်ကူးထုတ်လုပ်မှုတွေဟာပစ္စပ္ပစီကရိယာမပါဘဲနဲ့လည်းပဲနော်ကောင်းကောင်းရိုက်လို့ရပါတယ်ဆိုတာလည်းသိစေချင်တာပါဒီနှစ်ဆိုလို့ရှိရင်ဟိုနိုင်ငံတကာနိုင်ငံအတမတ်ကပြောင်းသွားတဲ့အခါကြတော့လေသူတို့ဂရီးပေးထားတဲ့ငွေကမပေးတော့ဒါငါတို့ဖျက်ကြမလားအထီတောင်စဉ်းစားရတာဖြစ်ပါတယ်ပြီးတော့မှနှစ်တိုင်းနှစ်တိုင်းဆိုတဲ့အစဉ်လာတစ်ခုကိုရစေချင်တဲ့2020အနှစ်တရာအထိလေအဲ့ဒါကြောင့်မလို့ဟိုရှိတာတွေနဲ့ချစ်ချုပ်ပြီးတော့အကုန်ဖျက်အောင်လုပ်ကြတာဖြစ်ပါတယ်ဒီရုပ်ရှင်ပွဲတော်ကိုတရုတ်ဆောင်မင်းသမီးကြီးဆွေစဉ်ထိုင်မြန်မာနိုင်ငံရုပ်ရှင်အစီအရုံဥက္ကဋ္ဌဦးလူမင်းတရုတ်ဆောင်ဖွေဖွေဒါရိုက်တာဝိုင်ပြင်သစ်ကနဝယ်မင်းသမီးကြီးကက်သရင်းဒနတ်နဲ့တခြားရုပ်ရှင်ရှင်ပရိသတ်တွေတက်ရောက်ရှိခဲ့ကြပါတယ်ဟိုရှေတုန်းကကားဆိုတော့လေတည်ကျင်တာနဲ့လာပြီးတော့ကြည်တာအဲကောင်းပါတယ်သူစစားကနေပါရိုက်ချရတယ်သူခင်နေသူပေါ့ဒီရုပ်ရှင်ပွဲတော်ရဲ့ဖွင့်ပွဲအခမ်းအနားကိုနိုဝင်ဘာ4ရက်နေ့ကနေပြည်တော်ရုပ်ရှင်ရုံမှာပြုလုပ်ခဲ့ကအသက်တိတ်ဇလံတစ်ခုဖြစ်တဲ့မြကနာရုပ်ရှင်ကကိုပြသခဲ့ပြီးတော့ဝစီယာရုပ်ရှင်ရုံနဲ့နေပြည်တော်ရုပ်ရှင်ရုံတို့မှာနိုဝင်ဘာ4ရက်နေ့ကနေ13ရက်နေ့အထိအခမ်းအနားပြသသွားမှာဖြစ်ပါတယ်။နိုင်ငံတကာရုပ်ရှင်အမွေအနှစ်ပွဲတော် Memory ကို2013ခုနှစ်ကကနဝယ်ရုပ်ရှင်ဇာတ်ကားများဆိုင်ရာရှားပါရုပ်ရှင်ပွဲတော်တွေရဲ့ထုံတမ်းအစဉ်အလာအတိုင်းရည်ရွယ်ဖန်တီးခဲ့ခြင်းဖြစ်ပါတယ်။ကျွန်မစုစုမျိုးပိုင်ပါ။